မမြအားလုံးမင်္ဂလာပါရှင်ဒီမဒီနေ့ဆွေးနွေးမယ့်အကြောင်းအရာက Grade 7မြန်မာစာမှာကျွန်တော်တို့လေ့လာရမယ်သင်ကြားပို့ချပေးရမယ်အထုပ္ပတိစာပေအမျိုးအစားဖြစ်ပါတယ်ဆိုအထုပ္ပတိစာပေဆိုတာ ਨੇ ပတ်သက်ပြီးတော့ကျွန်တော်တို့ Grade 7မြန်မာစာထဲမှာဆရာကြီးပကြီးဥပညာနဲ့မိသမီးမထွေလေးဆိုတဲ့အထုပ္ပတိစာပေလက်ရာနှစ်ခုဖြစ်ပါတယ်ဆိုတော့ကျမတို့ပထမဦးဆုံးဆရာကြီးပကြီးဥပညာနဲ့ပတ်သက်တဲ့ဆောင်းပါးပထမဦးဆုံးချင်းကလေးလာတင်ပြမှာဖြစ်ပါတယ်ဆိုတော့ဒီဆောင်းပါးမှာဆရာကြီးဥပညာရဲ့ဘဝအစိတ်ပိုင်းကိုချိုးကြည့်လိုက်ရင်၃ပိုင်းတွေ့ရှိရမှာဖြစ်ပါတယ်ပထမအဆုံးအနေနဲ့ကျမတို့ဆရာကြီးဥပညာရဲ့ကလေးဘဝအတွေ့အကြုံနောက်ကျောင်းသက်ဆရာကျောင်းသက်ဒါကျောင်းသားဘဝအတွေ့အကြုံနဲ့ရန်ကုန်ရောက်တွေ့အကြုံတွေကိုတွေ့ရှိရမှာဖြစ်ပါတယ်ကျေးဇူးမတော်ပထမအဆုံးနေနဲ့ဆရာကြီးဥပညာရဲ့ကလေးဘဝအတွေ့အကြုံနဲ့ပတ်သက်ပြီးတော့အဆရာကငယ်စဉ်ကလေးဘဝဒီ၄နှစ်အရွယ်ကနေစပြီးတော့တွေ့တဲ့နေရာမှာပကြီးနေစဆွဲတယ်ပကြီးဆွဲလွတ်နေတဲ့အဖေဝေမိဘများကတော့မအစုပ်ပူချိန်မောင်းရတဲ့အနေအထားရှိခဲ့တဲ့ဆိုတာကိုလေ့လာမှတ်သားရပါမယ်ဆိုတော့ဆရာဥပညာကကလေးဘဝငယ်စဉ်၄နှစ်ကနေလောက်အရွယ်ကဖခင်ဖြစ်တဲ့သူအတေချာဖြစ်တဲ့စိဒ္ဓထပကသနီကျမ်းထဲမှာအပုံကြီးရေးဆွဲတာကိုတွေ့ရှိရပါတယ်။ပြီးတော့မိသွေးခဲနဲ့အိမ်ကျမ်းမြေအိမ်ကပန်းတကယ်ရွက်အိမ်စားတဲ့ညာတွေအားလုံးမှာအကြီးကြီးရှောက်ဆွဲတဲ့ချိရဲ့အလေးတယောက်ဖြစ်တာကိုတွေ့မြင်ကြရမှာဖြစ်ပါတယ်။အဲဒီလိုနဲ့ဆရာကြီးဥပညာရဲ့၄နှစ်သားအရွယ်နဲ့ပြီးတော့ကျောင်းတက်ရွယ်9နှစ်သားအရွယ်14နှစ်သားအရွယ်နဲ့ကျောင်းတက်စဉ်ကာလမှာတန်သာအားလုံးရဲ့အပိယချင်းများခုဝါဝင်ကြီးရှုလေးလာခြင်းကိုခံရပြီးတော့နောက်ဆုံးအရာဒီတိုင်းမင်းကြီးကိုတိုင်းပြောင်းစားခြင်းကိုခံခဲ့ရတဲ့အကြောင်းသားတူဖြစ်ခဲ့တဲ့ဆိုတာကိုလေးစားပြီးတွေ့ကြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အဲဒီကျောင်းတက်စအရွယ်ရောက်တဲ့ခါမှာတော့ဆရာကြီးဥပလူရဲ့အကြောင်းသားအငယ်စဉ်ဘဝမှာဆိုလို့ရှိရင်အဆရာကစတဲ့ခြင်းမှာဆိုအလုံးညီတဲ့နေပြီးတော့ကျောင်းတင်ဖို့တစ်ချက်မှာအာမိမိပြည့်တရာပကြီးကိုရေးဆွဲနေတာလေလို့သိရှိမှတ်ရမှာဖြစ်ပါတယ်။ပြီးတော့အကြောင်းသားဘွားရောက်တဲ့အခါမှာဆရာကြီးကတော့သူကြောက်ဦးဆရာကြီးဥပလူရဲ့အတန်းမှာတက်ခွင့်ရပါတယ်။အဲ့လိုတက်ခွင့်ရတဲ့အခါမှာမြန်မာကနုတ်ပန်းနဲ့ပကြီးနေဒီနဲ့ပတ်သက်တဲ့အနီအဝေးသဘောတွေကိုအသေးစိတ်လေ့လာခွင့်ရရှိခွင့်ပါတယ်။ကျောင်းသားတွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီအဲကျောင်းသား20ကနေပြီးတော့မှဆရာကြီးဥပလူအဲကျန်တာပေါ့လည်းစဉ်းစားတဲ့ကြားပုံပုံနဲ့စဉ်းဘူးတပုံနဲ့တပုံမတူအောင်10မိနစ်အတွင်းမှာရေးဆွဲပေးနိုင်တဲ့ဆိုတော့ထူးခြားချက်ရှိလာဖို့လည်းချင်းချင်းရှာရှာတွေ့ရှိရမှာဖြစ်ပါတယ်။ဒါကြောင့်ဇာတိဝါလွင်ကနောက်ပိုင်းမှာဆိုလို့ရှိရင်ဆရာကိုအဲလက်ထောက်အဖြစ်အဲခါအပ်ပြီးတော့မဆရာနဲ့အတူအဲကျန်သူကျန်တာများကိုကြီးဆွဲတဲ့နေခါမှာခါအပ်ခြင်းအောင်ပြအချင်းခံရတာကိုတွေ့ရှိရပါတယ်။နောက်ပိုင်းမှာတော့ဆရာကမော်လပြိုင်မြို့မှာရှိနေတဲ့ဆရာအတက်တဲ့နမကျန်းကိုကျောင်းတက်ခွင့်ရပါတယ်။တက်ခွင့်ပြီးနှစ်နှစ်တက်ပါတယ်။နောက်မက်သရူးကျန်းကိုပြောင်းပြီးတော့မှကျောင်းတက်ခဲ့တယ်ဆိုတာကိုသိရှိမှတ်သားရပါတယ်။ဒါကြောင့်လာဆရာကြီးဥပညာငယ်စဉ်ဘဝတည်းကနေပြီးတော့ကြီးကားတွေကိုစိုက်မှန်မှရေးဆွဲလိုက်ရတယ်။ရန်ကုန်ရောက်လာတဲ့အခါမှာတော့ဆရာကြီးရဲ့အတွေ့အကြုံများပို့ပြီးတော့ရင်းချက်လာတာဒီလောကနဲ့ပဲပို့ပြီးတော့ချက်လာတာကိုတွေ့ရှိရမှာဖြစ်ပါတယ်။ရန်ကုန်ရောက်လာတဲ့အခါမှာတော့ဆရာကြီး Mr. Kings ရဲ့အကူအညီနဲ့လူပုံလူကြီးရေးဆွဲလာလေ့လာခဲ့ပါတယ်။နောက်ပါမောဝဝတ်ကအကူအညီနဲ့ရှိမြုံပြီးလူကြီးဆွဲရဲ့ပညာဘက်ကိုလည်းတက်ရောက်ခဲ့ပါတယ်လေ့လာခဲ့ပါတယ်။နောက်ဆရာရဲ့ထူးခြားမှုကြောင့်ထင်ရှားကြောကြာမှုကြောင့်လေရာလေးတကြည်လေရာလေးကြောင့်အာအင်္ဂလန်ကိုပြန်လာတော့ဘယ်ကိုနှစ်စီလို့ချင်းခံရတယ်လို့ပြရပါတယ်။အဲ့ဒီမှာထူးခြားတာကဆရာကအဲကိုနှစ်ပညာတော်သိစိလို့ခိုင်းပေမဲ့လေးနှစ်ကိုပဲနိုင်ငံတော်ရဲ့အဲချီးမြှင့်မှုကိုလက်ခံပြီးတော့ထောက်ပံ့မှုလက်ခံပြီးကျန်တဲ့ကနေကိုတော့အာမိမိကိုယ်ပိုင်လိုအပ်တာနဲ့သင်ယူပြတ်မြတ်အောင်ကြိုးစားသိနေတယ်လို့ဆိုပါတယ်။ဒါကိုကြည်ချင်းအဖြစ်ဆရာကြီးဥပညာကဟိုအားကိုယ်ရဲ့စိတ်လေးစားပွဲတွေ့ရှိရမှာဖြစ်ပါတယ်။
ဆိုတော့အဓိကအချက်နေနဲ့ကြည့်မယ်ဆိုရင်ပကြီးဆရာကြီးဥပညာရဲ့ဆောင်းပါမှာဆိုကျွန်တော်တို့၄နှစ်သားအရွယ်ကနေဆရာရဲ့၅နှစ်သားအရွယ်၇နှစ်သားအရွယ်၁၄နှစ်သားအရွယ်အရင်ကတော့အကြောင်းသားတွေအထူးဆိုပြီးခန္ဓာကြီးအတီးသေးတဲ့အင်းပြထားတာကိုတွေ့ရှိရမှာပါသူကြတာတော့ဆရာဥပညာကငယ်စဉ်ကလေးဘွားចောင်းသားဘွားလည်းကចောင်းစာနေတဲ့အချိန်မှာနေနေပြီးတော့ပုံစွဲနေတဲ့ချင်းနောက်ပိုင်းဆရာဥပညာရဲ့သူကြချက်ကိုတွေးရှိတဲ့အခါမှာတော့ဆရာကြီးကဒီအရာဝီမင်းကြီးကိုတိုင်ကနေပြီးတော့မမလည်းမြိုင်တော့မှចောင်းဆရာတက်တဲ့ចောင်းကိုပြောင်းရှိပြီးတော့တယောက်ပညာသင်ကြားစီတယ်လို့သိရှိရပါတယ်။အဲနိုင်ငံခြားသားပညာရှင်တွေတွေ့ရှိခြင်းအင်္ဂလန်ကိုပညာတော်သင်ကိုနှစ်ဆီလူချင်းခါရခြင်းအချက်တွေပါလေဆရာဥပညာရဲ့ပညာသင်ဘုရားမှာထူးခြားတဲ့ကျူးစွာမှုတွေရဲ့ရလတ်လို့ပြောလို့ရမှာဖြစ်ပါတယ်ဒီအချက်တွေကိုကျောင်းသူကျောင်းသားများကိုသိပြခြင်းနဲ့သူတို့ရဲ့အားကြတဲ့စိတ်လေးစားတဲ့စိတ်တွေကိုကျွန်တော်တို့ကတပွားပွားပေါ့ပေါ့လာအောင်သင်ကြားပေးကြရမှာဖြစ်ပါတယ်ဆိုတော့ဒီပကြီးဆရာကြီးဥပညာရဲ့အထုပတိစာပေကိုဖတ်ရှိခြင်းအပြင်ကျမတို့တွေပါအကျိုးကျေးဇူးတွေရနိုင်မလဲဆိုတာကိုအစစ်စစ်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဝါဒနာဆေးစုံမှုကြောင့်အခက်အခဲတွေကနေကြုံရနိုင်တဲ့ဆရာဥပညာရဲ့ဘဝကိုတွေ့နိုင်ပါတယ်။ပညာတစ်ခုကိုဝါဒနာအရင်ခံပြီးတော့မစင်စဲမပြတ်လေ့လာစီးပူးဖို့လိုတယ်။အဲ့လိုလေ့လာစီးပူးလိုက်ခြင်းအပြင်အချိန်ကနေစဉ်ကလေးဘဝကအစုခံအငါခံဘဝကနေပြီးတော့တောင်းသူတောင်းသားအပါအဝင်ဒီတူမှများရဲ့ဂုံပြူချင်းလေးစားချင်းကိုခံခဲ့ရတယ်ဆိုတော့လေးစားကိုပြုစရာအားကြစရာအချက်တွေကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့တကုတ်ချက်ခဲကြိုးစားမှုကြောင့်လေးစားစရာကောင်းတယ်အားကြစရာကောင်းတယ်ဆိုတဲ့စိတ်တွေပေါ်ပေါက်လာပါမယ်ဘယ်လောက်ပဲမိမိကပါဒနာပါပြီးတကုတ်ချက်ခဲကြိုးစားခဲ့တယ်လူကြီးတူမှရဲ့မိတော်မြောက်မှုလမ်းပြမှုမပါဘူးဆိုရင်လည်းဒါအောင်မြင်လာနိုင်တဲ့အနေထားကနေပြီးတော့ဝေးကွာနိုင်တဲ့အနေထားရှိပါတယ်ဒါကြောင့်လူကြီးသူမတွေရဲ့နေတော်မြတ်မှုတန်ပြမှုပါလေလူတရားအောင်မြင်မှုမှာရေးပါလေဆိုတာကိုသိရှိစေမှာဖြစ်ပါတယ်။နောက်တစ်ခုကကြတော့လူကြီးသူမတွေဘယ်လိုပဲမြတ်မြတ်ဟိုအားကိုစုပူတဲ့စိတ်ရှိခြင်းဟာဆိုလို့ရှိရင်တကယ်ကိုပဲအတူယူစိတ်တွေပေါ်ပေါက်လာစေမှာဖြစ်ပါတယ်။ဒါကြောင့်ကျောင်းသူကျောင်းသားများကိုကျမတို့လူတွေပူကြည့်ရခြင်းပညာသင်တဲ့အချိန်မှာပညာကိုတဆိုင်မှမှကြိုးစားသင်ယူခြင်းဘဝကိုကိုယ်တည်းစိတ်အပြည့်အစုံကြီးနေဟာဘလောက်တောင်မှဘဝမှာအောင်မြင်ခီးမှာဘလောက်ထောက်ပံ့ဖြစ်တယ်ဆိုတာကိုကျွန်တော်တို့ကတန်လည်းကပြပြီးတော့မှတ်သားစီမှာဖြစ်ပါတယ်။နောက်ဒီသင်ခန်းစာမှာကျွန်တော်တို့လေ့ကျင့်ခန်းအနေနဲ့တွေ့ရမှာတချို့လေ့ကျင့်ခန်းလေးတွေကိုဆက်ဆံမှလို့ဟိုလက်လန်းလေးမိနိုင်တယ်အလွယ်တကူလည်းသင်ထောက်ကူပစ္စည်းတွေနဲ့ပံ့ပိုးပြီးတော့သင်ပေးနိုင်တဲ့အနေထားရှိပါလို့ကျွန်တော်ယုံကြည်ထားပါတယ်။ဒါကြောင့်တချို့နေရာလေးတွေကိုကျွန်မအနေနဲ့ဆွေးနွေးတင်ပြလိုတဲ့သဘောအမျိုးအနေနဲ့အခြေခံမျိုးကိုဆက်ဆက်တင်ပြထားပါတယ်။ဥပမာလေးချိန်ခံတင်မှာဆိုလို့ရှိရင်ပကြီးဆိုတဲ့စကားလုံးနဲ့ပတ်ပြီးတော့မှသူစကားလုံးကျော်ပါပကြီးစရာပကြီးတင်နာမော်ဒယ်ပကြီးစိတ်တစပကြီးစသဖြင့်ပကြီးနဲ့ပတ်သက်တဲ့အရာတွေကိုအသေးစိတ်စကားလုံးတွေကိုကြော်ဝါလာအောင်ပုံနိုင်တာကိုတွေ့ရှိရပါမယ်။ဆောဆရာဆရာနဲ့ပတ်သက်ပြီးတော့ကျမတို့ကျောင်းဆရာဆရာဆေးမောဆရာစိုက်သားဆရာဘိန်းတော်ဆရာဆေးဆရာစသဖြင့်စကလုံးကြီးအများကြီးဝါအောင်စကလုံးကျွယ်ဝအောင်ကျမတို့လုပ်နိုင်ပါလေဆရာစကလုံးဒီစကလုံးခွဲစီပုံမှာကြည့်မယ်ဆိုလို့ရှိရင်လည်းကျမတို့ပေါင်းဆက်နံဖြစ်နေတာကိုတွေ့ရှိရပါမယ်အဲဆိုတော့ကျောင်းဆိုတဲ့နံနဲ့ဆရာဆိုတဲ့နံပေါ့နော်အဲ့နှစ်ခုကိုနံနှစ်ခုကိုပေါင်းဆက်တဲ့မှာလည်းကျောင်းဆရာဆိုတဲ့နံဗဒါကိုပဲရရှိတယ်ဒါလေးတွေပဲဗဒါအတင်းရင်စာလုံးပေါင်းတင်းစကလုံးပေါ်ကျော်ဝါလာအောင်ကြိုးစားပေးကြရမှာဖြစ်ပါတယ်။နောက်စကလုံးစီစဉ်နေရချပုံမှာအဒီစကလုံးတစ်ခုရဲ့ရှေ့မှာတော့၎င်းနောက်မှာတော့၎င်းနေရာယူနိုင်နေဆိုတဲ့သဘောကိုလည်းကျမတို့ဘ ഹു စုတရအောင်မြန်မာစကလုံးတွေရဲ့တည်ဆောက်မှုတွေကိုလမ်းပြပေးလို့ရပါတယ်။ဥပမာကျောင်းဆရာဆိုတဲ့စကလုံးမှာဆိုရင်တော့ဆရာဆိုတာကျောင်းဆိုတဲ့နာရဲ့နောက်မှာတည်ရှိပြီးတော့မှဆရာစိတ်ဆိုတဲ့စကလုံးမှာတော့ဆရာကဆိုတဲ့စကားလုံးဟာဒီစိတ်ဆိုတဲ့စဉ္ဏရဲ့အရှိမရှိနေတာကိုတွေ့ရှိရမှာဖြစ်ပါတယ်။နောက်စိတ်နဲ့ပတ်သက်ပြီးတော့စိတ်ကစားစိတ်ပညာစိတ်ကစိတ်မောလူမောစိတ်ပန်လူပန်စိတ်ဝါကွက်တစိတ်ထဲတဝန်းတဲ့စိတ်ရစသဖြင့်ဒီလိုစိတ်နဲ့ပတ်သက်တဲ့စကားလုံးတွေကိုအများစွာထုံတော့ပြီးတော့မှသင်ပြပေးနိုင်ပါတယ်။အဲသူတို့ခေါင်းထဲမှာသူတို့အတွေ့အကြုံမှာရှိနေတဲ့စကားလုံးများကိုလည်းပြန်မြတဲ့အမွေမြန်ဖော်ထုတ်ပြီးတော့မှသူတို့ရဲ့ငကူအတွေ့အကြုံတွေကိုဖော်ထုတ်ပေးနိုင်ပါတယ်။
ပညာနဲ့ပတ်သက်ပြီးပညာဆိုတာအသုံးပြုခြင်းတွေကိုသိရှိရမှာပါပညာနဲ့ပတ်သက်လို့ပညာတော်တွင်ပညာသက်ပညာရှင်အတိပညာအသက်ပညာပညာရှိပညာမဲ့စသဖြင့်အမှုပညာကာပညာစသဖြင့်အကြီးပညာစတဲ့ပညာနဲ့တွဲဆက်ပြီးသုံးတွဲဖက်ပြီးသုံးမဲ့အတွဲဖက်စကားလုံးကိုကျွန်တော်များစွာကောက်နှုတ်ပင်ပြလို့ရပါတယ်နောက်တစ်ခုကကြတော့အပိဓာန်ကိုကြားရပါအဲအပိဓာန်နဲ့ပတ်သက်တဲ့လေ့ကျင့်တာတစ်ခုကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့အပိဓာန်ကကျောင်းသူကျောင်းသားတိုင်းကိုစီကိုလက်ကင်ထားဖို့ဆိုတာလည်းခက်ခဲရှိတဲ့အတွက်ဒီမှာအမြင်နဲ့ပေါ့နော်ဒီအပိဓာန်နဲ့ကနေပြီးတော့ရှာလို့ပြေးရှင်မြန်မာအပိဓာန်နဲ့ကရှာလို့ပြေးရှိရတဲ့စကားမျိုးအားလုံးကိုဆက်မလာလို့ပြောပြပေးပါတယ်ဆုံးမှာဘွဲ့စီတဲ့ဒီလိုဆိုရင်ဒီမှာမိဒံရဲ့ဆံရက်မှာ360မှာရှိပါတယ်။ဗရာတံမူရကရိယာဖြစ်ပြီးတော့နှစ်မျိုးနဲ့တိတ်တယ်ရှိပါတယ်။နံပါတ်1အနေနဲ့မတွေ့မမြင်ရလောက်အောင်ထားတယ်။ဖိုးပွင့်ထားတယ်ဆိုတော့နဲ့တိတ်ပဲရှိပြီးတော့နံပါတ်2ကရိယာနဲ့စကတာဗဟိတိစသည်ကိုဖုံးစုရမေးတယ်ဆိုတဲ့အဓိပ္ပာယ်ကိုလည်းတက်ရတယ်ဆိုတော့ဖုံးစုထားတာသိရပါတယ်။ရေးဆွဲဆိုတဲ့စကားနဲ့ပါတဲ့ဒီအမျိုးမျိုးအပြည့်အစုံနဲ့300ပါဖြစ်စုံတာဖြစ်ပါလေကရိယာတံကိုကရိယာအနေနဲ့ဖြစ်အကြီးကားစပြီးတော့ကိုရေးသည်ဖြစ်အစီမံကိစ္စတွေကိုရေးသားပြုစုသည်လို့ဖော်ဆိုထားပါလေပူစာဆိုတဲ့အဲဒီလိုနဲ့ပါတဲ့ဒီတော့မြန်မာအပြည့်အစုံနဲ့214ဖြစ်စုံတာပါလေကရိယာအနေနဲ့ကျမတို့ထပ်တလဲလဲတောင်းဆိုတဲ့ဆိုတဲ့အနေကိုပြေဆိုကြတာကိုပြေချင်တာဖြစ်ပါတယ်။စွန့်ဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့မြန်မာအပိဓာန်ဆိုင်ရာ173မှာပြေဆိုထားပါတယ်။ဒါကတံဘူးရကရိယာရှိပြီးတော့အနေတိဝေရသုံးမျိုးတွေ့နိုင်ပါတယ်။နံပါတ်1အနေနဲ့ဖဲ့ထားတယ်၊ထုတ်တယ်၊နံပါတ်2နဲ့ထုတ်ပြစ်တယ်၊အဲသုံးရဲဝင်းစွာလုံးဆောင်မယ်ဆိုတဲ့အနေတိဝေတူတူရှိတာကိုပြေချင်တာမှာဖြစ်ပါတယ်။ပုံစုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့မြန်မာအပိဓာန်ဆောင်ရနာနဲ့25မှာအနေနဲ့ပဲပြုစုထားတာကိုရှိရပါတယ်။အတ္တဒရာတမူယကရိယာဖြစ်ပါတယ်။ဖြစ်လည်းဖြစ်လိုက်တယ်။ဉာဏ်တံမူလည်းရှိပါတယ်။ဉာဏ်ဖြစ်စကားပဲပြောင်းထည့်သူရတော့16တွင်ဝင်တောင်းကြီးလို့အနေနဲ့ပဲပြုစုထားပါတယ်။ကြည်ဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့မြန်မာအပိဓာန်ဆောင်ရနာ38မှာပြုစုထားပါတယ်။ဒီတရာတံမူရကရိယာဖြစ်ပြီးတော့မျက်စိဖြင့်မြင်ရအောင်အားထုတ်တယ်နှစ်စောင့်ရှောက်တွေကူးဆိုင်တဲ့ပုံပရိပြုတယ်လို့အမတိပဲပြောဆိုထားတာကိုတွေ့ရှိပါနောက်တစ်ခုကလေးကျင့်ဉာဏ်6အနည်းနဲ့ပတိဆရာကြီးဥပညာကဲတို့လူသိညာတော့ပတိဆရာများနဲ့ပတ်သက်ပြီးတော့ရေးခိုင်းထားတာတွေ့ရှိပါတယ်ရေးခိုင်းတဲ့နဲ့ပတ်သက်ပြီးဒီမှာအနည်းနဲ့တွေ့ရှိမှတ်သားလို့ရတယ်ပတိဆရာဥပ္ပောတယ်ပေါ်တဲ့နေပစီဆရာခင်ရင်းတို့ရဲ့အကြောင်းကိုအနေနဲ့စာစီစာပုံကြည့်လို့ရအောင်နိုင်နေပြန်ပြအောင်ဖြစ်ပါတယ်။ဆိုတော့ကျမတို့ပစီဆရာကြီးဆရာပေါ်တဲ့နဲ့ပတ်သက်ပြီးတော့ပေါ့နော်ကျမတို့ဒီအင်တာနက်ထဲမှာဆောင်လို့ပြင်ဆရာအထောက်ကူ36ခုနဲ့မန္တလေးလို့မှာပါပါတယ်။ဆရာကဟလာ1993ခုဧပြီလ23ရက်နေ့မှာတော့ပြန်ပြခဲ့ပါတယ်။ဆိုတော့ဒီအသက်ရှိစဉ်မှာ1968ခုနှစ်မှာမြမရူညာပုံပြင်တွေကိုရေးသားခဲ့တယ်လို့သိရှိပါတယ်။နောက်ဇမကြီးဒေါက်ခင်မူချင်းနဲ့တွေ့ထွက်ပြီးမြမဆက်နယ်လာအရာဒီပွဲတော်စာအုပ်ကိုတော့2000ခုနှစ်ထွေခွာလာ17ရက်နေ့မှာထုတ်ပြန်ခဲ့တယ်။ဆိုတာကိုသိရှိရပါတယ်။နောက်အထူးကြဆုံးကတော့ဆရာဟာမြမမော်ဒန်ပကြီးလောကကိုပထမဦးဆုံးစတင်ခဲ့တဲ့သူဦးစွာရောက်ရှိလာခဲ့တဲ့ဒီဥဆောင်နိုင်ခဲ့သူအဖြစ်လူစားဝယ်ပြီးရှိရမှာဖြစ်ပါတယ်။ဒီချက်လေးကိုအခြေခံပြီးတော့မှကျမတို့ဒုတိယနဲ့ပတိစာတရားဆရာပေါ်ဦးသက်ကိုရွေးချယ်ကောင်းပြီးတော့တင်ပြခြင်းနဲ့နောက်တစ်ယောက်အနေနဲ့ကျမအနေနဲ့တော့ပတိဆရာထိန်လင်းကိုရွေးချယ်ထားပါတယ်။ဒီဆရာထိန်လင်းနဲ့ပတ်သက်ပြီးတော့လည်းကျမအင်တာနက်ထဲမှာတွေ့ရှိတဲ့အချက်တွေကိုအနေနဲ့တင်ပြထားခြင်းဖြစ်ပါတယ်။ဒီမှာတင်ပြထားတဲ့အကြောင်းအရာချက်လက်တွေပေါ်အခြေခံပြီးတော့မှအဲကျွန်မတို့စာစစ်စာအုပ်လို့ပြီးတော့တော့ဒီနံပါတ်6မှာပေးထားတဲ့လေးကျင့်ခန်းကိုအထောက်ပံ့ဖြစ်စေဖို့ရှိရပါတယ်။ဆရာထိန်လင်းကို1966ခုဒီဇင်ဘာလ31ရက်အင်္ဂါဘူးမြို့မှာမှာခဲ့ပါတယ်။ဆရာဟာ1988တိုင်း1400ခုမြင့်ချီးဖို့ဒီမိုကရေစီအဲလှုပ်ရှားရေးမှာဒီမှာအဆိုင်မှတ်ပါဝင်ခဲ့တယ်လို့ပြောရပါတယ်။
ဆိုတဲ့အတွက်ဆရာအနာရှင်ဖြစ်မှာထောင်ချခံရဖို့အနေနဲ့သိရပါတယ်။ဆရာဟာအနုပညာလောကတွေမှာဟာတာမင်းသားလူရှင်တော်စာရေးဆရာရုပ်ရှင်မင်းသားစသဖြင့်လူငါးပေါင်းစုံအနုပညာလူငါးများစွာကိုလုပ်ခဲ့တယ်လို့သိရပါတယ်။နောက်ဆရာရဲ့ပကြီးလက်ရာတွေကို Sunflower ပကြီးပြတာမှာရှားပွေတွေးရှိနိုင်တယ်လို့ဆိုပါတယ်။ဆရာကိုအနုပညာရှင်တော်ကကအစား expression ဝါဒီတူခံစားမှုကိုပြေးပြေးဖော်ပြနိုင်တဲ့သူအဖြစ်ခေါ်ဝတ်တတ်မှတ်ကြတယ်လို့သိရပါတယ်။ဆရာကျောင်းနဲ့ပတ်သက်ပြီးတော့အသေးစိတ်လို့လည်းဆိုရင်တော့ဒီ GB မှာကျမတို့ဒီ address တိုင်းလေးလာကြည့်နိုင်ပါတယ်။ဆိုတော့ကျမအနေနဲ့ညီကုံးချုပ်အနေနဲ့ပြောလိုတာကတော့ကျမတို့အထုပ်ပတ်တိစာပေးဖြစ်တယ်ပေါ့ဆရာကြီးပကြီးဥပညာနဲ့ပတ်သက်ပြီးတော့ကျမတို့ကြည့်မယ်ဆိုရင်ဒီကလေးလေးပြင်၅နှစ်အရွယ်9နှစ်က24နှစ်အရွယ်ရန်ကုန်ရောက်ပညာတူတော့ဆိုခန္ဓာ3ခုဆိုတော့ကျမတို့လေ့လာသိရှိမှာဖြစ်ပါတယ်။ခန္ဓာတစ်ခုစီတိုင်းမှာဆရာကပကြီးနဲ့ပတ်သက်ပြီးတော့ထူးချုံနေတဲ့သူအမြဲတမ်းဝါဒနာပါပြီးတော့ဒီဆိုင်မတ်မှပကြီးဆွဲနေလေးရှိတဲ့သူဖြစ်တဲ့အကြောင်းကိုတွေ့မြင်ကြရမှာဖြစ်ပါတယ်။အဲ့ဒီကြတော့ဒီပကြီးမှာဝါဒနာပါပြီးတော့ဒီဆိုင်မတ်မှအလားအောင်မြင်ထူးချွန်အောင်ဆောင်ရွက်နိုင်ခဲ့တဲ့ပကြီးဆရာကြီးဖြစ်တဲ့အတွက်အားကြံပြီးစားစရာကောင်းတဲ့နေစဉ်ဘဝကိုအတူတူဆရာအဖြစ်တွေ့ကြရမှာဖြစ်ပါတယ်။ဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့ကျမတို့အနေနဲ့အလားဟိုကျောင်းသူကျောင်းသားများကျင့်ရစွာမှတ်သားနိုင်မှုတို့ရဲ့သင်ယူမှတ်သားမှုများတိုးတက်လာစေရန်အတွက်လေ့ကျင့်ခန်းတွေကိုလည်းလမ်းဘလောက်တင်ပြခဲ့ပါတယ်။ဆိုတော့ကျမတို့အနေနဲ့ပေါ့အမိကုန်းချုပ်အနေနဲ့လေးစားစရာအလုပ်ကိုတမျှဖြတ်လန်းမရှိဆိုရင်ဆရာစုစောကြီးအမိရှိခဲ့တဲ့အတိုင်းကျမတို့ဒီလေးစားစရာအကောင်းနဲ့အလားတူပကြီးဆရာကြီးဥပမာလို့လို့ပုဂ္ဂိုလ်မျိုးရဲ့နေစဉ်ဘဝလည်းကနေပြီးတော့ဒီဆိုင်မှတ်မှတ်လာဝါဒနာအရင်ခံပြီးဇွဲကောင်းကောင်းနဲ့လုပ်ခဲ့တယ်။လူကြီးသူမတွေကလည်းစူးစမ်းနေတဲ့သူကိုအမြဲတမ်းမိတောင်ပြဖို့စောင့်ကြည့်နေတယ်ဆိုတဲ့သဘောကိုမူတည်ရှိခြင်းအားဖြင့်ကိုယ်ဘဝမှာလည်းပညာကိုအခြေခံလူကြီးဘဝတိုးတက်အောင်ဆောင်ရွက်ကြရအောင်လို့ပြောကြရင်းနဲ့ဒီကုန်းချုပ်ပါတယ်။လိုအပ်ချက်တွေလည်းရှိနိုင်ပါတယ်။ဒါကြောင့်ကျွန်မအနေနဲ့ဒါဆွေးနွေးတင်ပြရုံဖြစ်ပါတယ်။ဒါကြောင့်မလိုအပ်တာများရှိနေလည်းဖြည့်ဆွဲပြီးတော့နားလည်ပေးပါလို့ပြောကြရင်းယေရှုတင်ပါတယ်လို့ခေါ်ဆိုပါတယ်ရှင်။